ลงเงินตัวเช่นเนี่ยก็เพียอีสายสีลูไรเงาตัวอาเข้มเงินลีซ่าเกจัดดีตัวเนี่ยยินดีเข้มเงียดดีอัตวะคงเลยอยู่จัดดีตัวดีสายเสียงอุลีเป็นเสียงอีเชื่อส่งดูเพียดีหูตีเนี่ยจัดดีมหัศบาลสายสีลูอาลงเงาตัวอาตัวอุลีเป็นเสียงอีมวยอาลงกูเสกเข้มเงียดหูน่าเล่นเนี่ยจัดดีเอเกย์วิตาตัวดีเอลูกกูเสกเล่ลูกไก่เนี่ยมีสบายก็ อากูเล่าส่วนเลยเช่นว่าอ๋อจ้าจีโตลูเชนตาเดียวพี่นี่เบียวมีลูไรอีลีซามูยูเตมูเน่แอนโออาจามุมยาโกเล่แค่อยู่ในอาเปลี่ยมีทบเย็นเลยตัวดีอุยอปาได้อดเวนชีปจีอียงฐานามยาเรมาลูดีอียงส่งเน่เนเมจีส่งตัวอียงฐานาจีตะคูลงโกเป็นไปสายนี่เราปีตัวส่วนเลยตัวเป็นลูพี่นี่เลมีนี่ ทูมีก็เพียอภิเชษไม่ใช่รอบีตัวดีพลัสและมาจีก็เพียค่ะอาจารย์เดพเชษก็เป็นเอ็งก็มีอีสานเทตุเวลาเกิดดีแต่สายน้อยอีเอพีเอเซนเอเคนเอเจงก็อารมณ์ลับปะจ้ะมองแม่เชิดตาท่าดีก็ตัวใหญ่อีตัวเอเคนอารมณ์แค่บุตรอารมณ์ฐานะมาเข้าไปลีจ้าหูแต่เดียพี่ไม่ดีตัวเวสันลาดีกระดิบว่าจ้าอารมณ์ตั้มว่าเวสันดีสายเป็นเสน่ห์ไล่เพื่อมันยึดตัวพี่เนี่ยอีตัวเสียเทเรนแต่เงยเสียเป็นเวลาดีสายดีเชื่อแล้วเนี่ยจะไปได้ยินได
人看马出脸，再问到李刚子的苦心意。先李刚的，独立的是当时以勇敢度端扬李刚皮的，李刚一的拍的像那样苗博人嘞，不及刚苗总过喇叭耍吹水他里的，不及刚杨皮看苗的台湾看伢拉伊，担心的也耍会伤心他的杨水苗的，现在定位拉伊，吹水他的不及刚旁苗的。自论知道旁边撇意，本身一知道面，阿妈告诉见面的，土台的，女人的，表表的，当地的奶茶店他的格了台面嘛嘞，样的配配当你家的，本身的，都也随他比的面不及格面阿张哥，没准备没你奶，都不及格面的，将面对对的马出来你家的，毕业一百年多，瘦瘦瘪瘪阿为面，为甚他家多？叫米对准，一路的妈咪撇的。叫米对偏蹦极苗婆在月，狼杀叫米对龙苗，下回高有你家的大咪咪撇的。比如布拉班的大妈、亚的妈、雷的妈咪撇的，都帮阿龙的深夜的林边苗子撇的。有大母阿比边旁边你家的奥丹山苗的撇的，都数八个，都不及个苗的。三没得台湾看伢拉到，一三一两边看伢人，电源撇把米龙，小女个也把米龙，都谁台人不会么子骗你米的？对的，乌江江本身没有骗，毛皮一来呀，都是讲本个塞进你米的。一样是伢的，都一位三年一表母伢个，得趁伢机会一给开的，把路西把的来看伢胡到自家这边没跑没呀。南北洋边看一转来，不及个苗湖边上吹水开碧月，奥特多先来到大石地。人那啥看马子一转到温瑶那的，边上个罗大石地古门面，大石地的这个南面也与对洋西路行古挨近的，这边好多爸爸伢他的，你爷爷某些没熬着面的，偷偷尝尝，其他的伢他妈受不了。会杀他的，一路见的吗？会送，那边人，那个人没吧？咱家人也他的，一头的头，对面的也到路的，喇叭看那到，一样不要看呢。俺们问，管么着？不路来本身和大师的个两头说的，女人到高速宝马偏小卡，本身俺们都小拉的，都不及高瑞有几笔，俺二阿家里的天马爷。本身个来几滴，好的，不及家里啊，这个来啊，刚准备好，来点便表的。
နေကောင်းရဲ့လား Meet here Thursday ကျွန်တော်အမေနဲ့အဖေကခမရကိုတရိယာအကြောင်းပြောပြဖို့မှားလိုက်တယ်ရှင်းနှစ်ကြာမျှကွဲကွာနေခဲ့ကြတော့လူနှစ်ယောက်ဒီအာဘာဒီယလက်ဆွဲနှုတ်ဆက်ကြသည်ခမရကြည့်ရတာတိတ်ကိုကျမ်းမာရေးကောင်းပုံပဲကျွန်တော်နဲ့နောက်ဆုံးခွဲခွာသွားရတဲ့အချိန်တုန်းကထက်တောင်ပိုကောင်းလာတယ်လို့ပဲ Thursday အေးဟုတ်တယ်နေရထိုင်ရတာအတော်ကြီးကိုအဆင်ပြေတယ်ဘင်းစင်ရကိုကိုကိုအသက်ပူငယ်လာတယ်လို့တောင်ထင်မိတယ်ကဲလာငါရုံခန်းနဲ့သွားကြရအောင်ဘင်းစင်သည်ရှေ့မှနေ၍ကျဲဝင်းသောလှေကားကြီးအတိုင်းတက်သွားနေသည့်တာစတီအီနောက်မှလိုက်သွားသည်နေရည်များပေါ်မှကြီးကားများကိုစိတ်ဝင်စားနေမိသောဘင်းစင်သည်မကြာခဏခလုတ်တိုက်လျက်ရှိ၏အခုလိုကြီးကားလက်ရာကောင်းများကိုပထမဆုံးအကြိမ်မြင်မှုခဲ့သည်မှာဘရက်ဆဲမျိုးသို့သူညီတီယိုနဲ့ရောက်ခဲ့စဉ်ကဖြစ်၏ထို့နောက်တော့လက်ရာကောင်းများကိုမြင်တွေ့ခွင့်မရခဲ့တော့အခုမှပင်တွေ့ရမြင်ရခြင်းဖြစ်သည်တာစတီသည်သူရုံးငန်းတကားကိုဖွင့်ကဘင်းစင်ဘက်လှည့်၍ဥကောင်းကိုညွတ်သည်ထိုင်ပါဘင်းစင်သည်ဝီစင်ဘရူးချ်၏ပကြီးကားတစ်ခုကိုကြည့်ကရင်သက်ရှူမောဖြစ်နေသည်သူသည်ဤပကြီးဆရာကြီးလက်ရာကိုတစ်ချိန်တခါမှပင်မမြင်ဘူးကဲ့သူသည်တာစတီဖိတ်ခေါ်တဲ့ကြောင့်ကပြကရဝင်ထိုင်ကဂျိုင်းကြမအထုပ်ကိုချလိုက်သည်ထို့နောက်ရောင်တီးရောင်ကန်းဖြင့်အထုပ်ကိုပြန်ကောက်သည်ခမည်းကျွန်တော်ကိုငှားလိုက်တဲ့စာအုပ်တွေပြန်ယူလာတယ်မစ်ဟီယာတာစတီပျော့ပျော့ဆူဆူသူသည်လက်ထဲမှအထုပ်ကိုပြည်သည်အထဲမှထွက်လာသည့်ရှက်အင်ကြီးတစ်ထည်နှင့်ခြေအိတ်တစ်စုံကိုဇပွဲတစ်ဖက်သို့တွန်းပို့လိုက်ပြီးဖူးစင်းဤပကြီးလေးကျင့်ကန်းများစာအုပ်အတွေများကိုတာစတီ၏ရှေ့၌ချပေးသည်ကျွန်တော်ပုံတွေအများကြီးရွှေ့ဆွဲခဲ့တယ်။ခမားငှားလိုက်တဲ့ဒီစာအုပ်တွေဟာကျွန်တော်အတွက်အများကြီးထောက်ကူဖြစ်ခဲ့ပါတယ်။မင်းဆွဲထားတဲ့ပုံတွေကိုပြန်စမ်းပါအောင်ဟုတာစတီကလူရင်းကိုပြောသည်။ဘင်းစင်သည်ဗိုရင်းနိုင်၌နေထိုင်စဉ်ကရေးဆွဲထားခဲ့သည့်ပကြီးကားပုံချမ်းများကိုပြသည်။တာစတီသည်ပုံဆွဲဆက်ကူများကိုတရွတ်ချင်းစီယူ၍ကြည့်နေသည်။ဘင်းစင်ကသူအတင်း၌နေခဲ့စဉ်ကရေးဆွဲထားခဲ့သည့်ပုံများကိုကပြကရာဆွဲထုတ်ပေးသည်ထူပုံများတဲ့မှအချို့သည်တာစတီအားစိတ်ဝင်စားစေခဲ့သည်ဘင်းစင်သည်သူဤခီးကိုထွက်မလာမီကရေးဆွဲခဲ့သောပုံများကိုထုတ်ပြပြန်၏ဤတစ်ချိန်တွင်မူတာစတီသည်စောစောကထက်ပို၍စိတ်ဝင်စားလာပုံရလေသည်အယောင်ယူထားပုံကိုကြိုက်တယ်မင်းအမိရဖမ်းမိထားတဲ့သဘောရှိတယ်ဟုတာစတီကပုံတစ်ပုံကိုကြည့်၍မှတ်ချက်ချသည်ကျွန်တော်ဘာသာကျွန်တော်ကြည့်တော့မမိဘူးလို့ထင်တယ်ဟုဘင်းစင်ကပြန်ပြောသည်ပုံအားလုံးကိုကြည့်အပ်ပြီးတွင်ဘင်းစင်သည်တာစတီထင်မြင်ချက်ကိုစောင့်မျှော်သည်တာစတီသည်သူ့လက်များကိုဇပွဲပေါ်သို့ချလိုက်သည်မင်းအနေနဲ့တိုးတက်မှုအနည်းပါတော့ရှိပါတယ်ဟုပြောသည်မြများဆဆတော့မဟုတ်ဘူးတကယ်နည်းနည်းပါပါပဲပထမဆုံးဆွဲထားတဲ့ပုံတွေကိုကြည့်တော့ငါဆိုရင်ငါတော်တော်လန့်သွားမိတယ်အဲ့ဒီလက်ရာတွေကိုကြည့်လိုက်တော့မင်းဟာပုံဆွဲတတ်ဖို့အတွက်အတော်ကြီးကိုရုန်းကန်လှုပ်ရှားနေရတဲ့သဘောကိုပြနေတယ်ဒီလောက်ပဲလားအဲ့ဒီပုံတွေထဲမှာအားထုတ်လှုပ်ရှားနေရတဲ့သဘောပဲပါသလားအစွမ်းစာကောမပါဘူးလားအီမေကွန်ဒီမမေးတင်တော့မေးကွန်မှန်းသူတိတိသို့တော်လေသူ့ရဲ့ထဲ၌ရှိနေသည့်တိကျင်စိတ်ကိုမြို့သိမ့်မထားနိုင်အဲ့ဒါကြတော့အပြေပေးဖို့စောလွန်းမနေဘူးလားဘင်းစင်စောကျင်လဲစောနေမှာပေါ့ကျွန်တော်ဆွဲထားတဲ့ပုံချမ်းတွေကိုလည်းယူလာခဲ့တယ်ခမားကြည့်ကျင်စေရှိမလားကြည့်ကျင်ပါတယ်ကြည့်ပေးဖို့ဝင်မလေးပါဘူးဘင်းစင်သည်သူရေးဆွဲထားသည့်ကြောင်မီးသွေးတွင်အလုသမားများနှင့်ဒဲသမားယာသမားများ၏ပုံတူပုံချမ်းများကိုဇပွဲပေါ်သို့ချပြသည်ရုတ်တရက်အခန်းထဲတွင်ကြောင်မက်ဖွယ်ကောင်းလောက်အောင်တိတ်ဆိတ်သွားသည်ထူတိတ်ဆိတ်မှုသည်ဟော်လန်တနိုင်ငံလုံးတွင်ကြော်ကြားသွားခဲ့သည့်တိတ်ဆိတ်မှုဖြစ်၏။ရာပေါင်းများစွာသောလူငယ်ပကြီးဆရာများအားသူတို့၏လက်ရာများကိုညံပြင်းသည်ဟုပြောလိုက်သောသို့မဟုတ်ညင်းပယ်၍မရအောင်ထူးခြားသည့်အချက်ကိုပြောပြလိုက်သောသတင်းထူးတစ်ခုကိုဖော်ပြလိုက်သည့်တိတ်ဆိတ်မှုလည်းဖြစ်ခြေသည်။ဒါစတီသည်ပုံချမ်းအလုံးကိုရေငုံနှုတ်ပိတ်လို့၍ကြည်နေသည်သူထံမှဘာတမ်းမှမကြရဘင်းစင်သည်စိတ်မကောင်းဖြစ်ရ၏တာစတီသည်ကလထိုင်ကိုကြောနှင့်မိ၍ထိုင်ကပတင်းပေါက်မှမြင်တွေ့နေရသောရေကန်တကန်ထဲမှငန်းများကိုကြည့်နေသည်
အတွေ့အကြုံများအရသူကသာစတင်၍စကားမပြောလျင်တိတ်ဆိတ်မှုသည်ရာသက်ပင်တရှိသွားလိမ့်မည်ဟုဗင်ဆန့်နားလည်သည်တိုးတက်မှုအနည်းချင်းလောက်မတွေ့မိဘူးလားမစ်ဟီယာတာစတီဟုသူကမေးသည်ဘရာဘတ်မှာဆွဲခဲ့တဲ့ပုံကျန်းတွေကဘိုရင်းနိတ်မှာဆွဲခဲ့တဲ့ပုံကျန်းတွေထက်ပိုကောင်းလာတယ်လို့ကိုမထင်မိဘူးလားတာစတီသည်သူ့အကြည့်ကိုဗင်ဆန့်ဘက်သို့လှည့်လိုက်သည်အင်းပိုပြီးကောင်းလာပါတယ်ဒါပေမဲ့အစစ်မမီဘူးအခြေခံရေးဆွဲမှုတွေမှားနေတယ်ငါအခုမြင်တာတော့ဒါပဲရှိသေးတယ်ချက်ချင်းလက်ငင်းကတော့အတိအကျမပြောနိုင်သေးဘူးလောလောဆယ်ပုံတူကူးဆွဲတဲ့အလုပ်ကိုတော့ဆက်လုပ်နေကောင်းမယ်လို့ထင်တာပဲမင်းအနေနဲ့မူရင်းတဘာဝပုံတွေကိုဆွဲဖို့ကတော့အဆင်သင့်မဖြစ်သေးဘူးဘဝတရုပ်ဖို့ပကြီးတွေကိုမဆွဲခင်တဘာဝရဲ့အခြေခံသဘောတရားတွေကိုမိမိရရသိနာလဲထားအောင်တော့လုံးမှဖြစ်မယ်ဟုပြောသည်ကျွန်တော်ဟိမျိုးကိုလာပြီးပညာယူခြင်းနဲ့ကျွန်တော်စိတ်ကူကောင်းမှာမလားတာစတီသည်ဘင်းစက်နှင့်ပတ်သက်၍သူတွင်တာဝန်မရှိသေးခြင်းသူယခုရင်ဆိုင်နေရသောအခြေအနေသည်ထူးခြားမှုရှိနေသည်ဟုထင်လျက်ရှိ၏ဟိခမျိုးကနေရာကောင်းတစ်ခုပါဟုသူကမယုံမလွန်ပြောသည်ဟိခမှာပကြီးပြာကန်းတွေနဲ့လူငယ်ပကြီးစရာတွေအတော်များများရှိနေရပဲဒါပေမဲ့အန်တဝက်တို့ပါရီတို့ဘရက်ဆယ်တို့ထက်ပိုပြီးကောင်းတယ်မကောင်းဘူးဆိုတာကြတော့ငါလည်းမသိဘူးဘင်းစင်သည်တာစတီထံမှပြန်လာခဲ့သည်ဆရာပြက်ခြင်းတော့မဖြစ်တာစတီသည်သူရေးဆွဲထားသည့်ကားများထဲတွင်တိုးတက်မှုအချို့ကိုမြင်တွေ့ခဲ့သည်မှထင်ရှား၏တကယ်တော့တာစတီ၏မျက်လုံးအစုံသည်ပကြီးကားများကိုကြည့်ရှုရ၌အလွန်ဆွမ်းထက်မြက်သည်ဟုဟော်လန်တနိုင်ငံလုံးကအသိမှတ်ပြုထားကြသည်မဟုတ်ပါလားမည်သို့ပင်ဖြစ်စေသူ၏ပုံကျမ်းများသည်လက်တွေ့ဘဝကိုရည်ဆွဲထားသောပုံများဖြစ်၏ထိုပုံကျမ်းအလုံးသည်ညံပြင်းကြသည်မဟုတ်ရှိသင့်ရှိအပ်သောအင်္ဂါရံများလုံးဝမပါဟုလည်းပြော၍မရအကယ်၍သာသူဆက်လက်ပြီးကြိုးစားအားထုတ်၍လုပ်ကင်သွားမည်ဆိုပါကသူ့လက်ရာအလုံးသည်မှန်ကန်သောအစစ်မှီသောပကြီးကားများဖြစ်လာကြမည်မှမလွဲဟေးကမြို့သည်ဥရောပတလွားတွင်အတန်ရှင်းဆုံးနှင့်အဖွင့်ပြုံးဆုံးမျိုးတမျိုးဟုဆိုရမည်ဖြစ်၏အမှန်တော့လေဟိခမျိုးသည်ဟော်လန်နိုင်ငံ၏ဟန်ကိုအပီပြင်းမြင်နိုင်သောမျိုးဖြစ်သည်တိဆောက်ပုံရိုးရိုးရှင်းရှင်းရှိသည်မျိုးတော်တန်ရှင်းရေးနှင့်ပတ်သက်၍စည်းကမ်းတင်းကျပ်သည့်အလွန်တရာလှပသောမျိုးအဖြစ်ထင်ရှားသည်အမိုက်တရိုက်နှင့်အညစ်အကြေးဟု၍လုံးဝမရှိသောလမ်းများ၏ဘေးတစ်ဖက်တစ်ချက်တွင်အပွင့်ဖူးများဖြင့်ဝေးစားနေသောတစ်ပင်ကြီးများတန်းစီနေကြသည်လမ်းဘေးဝဲရာရှိအုတ်တိုက်နေအိမ်များသည်အိမ်ရှိမျက်နှာစာတွင်နှင်းစီပန်းများနှင့်ရေမွေးပန်းများကိုလှပတဲ့ရက်စွာစိုက်ပျိုးထားသည့်ပန်းချံကလေးများကိုစီပိုင်ဆိုင်ထားကြ၏မြို့ပေါ်တွင်ဆုပ်ဆုပ်ချာချာနေအိမ်များမရှိစင်ရဲသားရက်ကွက်ဟု၍လည်းမတွေ့ရမျက်စိနောက်စရာဟု၍ဘာတစ်ခုမှမရှိဒတ်ချ်လူမျိုးတွေတဘာဝရိုးရာဓလေ့အတိုင်းအလွန်အေးဆေးတည်ငြိမ်သောနေထိုင်မှုများကိုသာမြင်ရသည်လွန်ခဲ့သောနှစ်ပေါင်းများစွာကတည်းကဟိခမျိုးသည်ငှားကြားပုံကိုမြို့တော်၏အထိမ်းမှတ်တစိအဖြစ်တရားဝင်အတိမှတ်ပြုခဲ့သည်မြို့လူဦးရေမှလည်းထိုချိန်မှစ၍လှင်မြန်စွာတိုးတက်များပြားလာခဲ့လေသည်ဘင်းစင်သည်နောက်တစ်နေ့တွင်မော်ဘီ၏အမှတ်198ယူလီဘူးမင်းလန်းအိမ်သို့သွားသည်မော်ဘီကသူ့အားလှိုင်းလဲစွာကြိုဆိုသည်မော်ဘီသည်ကိုလုံးကိုယ်တဲ့တုတ်ခိုင်ကြီးမားသည်တံမာတောင့်တင်သည်လက်ပြင်ကုန်းကုန်းရင်အုပ်ကြဲကြဲဖြစ်၍သူဦးကောင်းသည်တာစတီဦးကောင်းကဲ့သို့ပင်ကြီးမားသည်မျက်လုံးဆုံးသည်ကြည်လင်တောက်ပသည်စိတ်ခံစားမှုလွယ်ကူပြင်းထန်တတ်ခြင်းကိုပြပြင်းစွာဖော်ပြနေကြသည်နာတန်ပေါ်ပေါ်နှစ်ဖူးကြဲကြဲနရွက်ကာကာဖြစ်၏စပင်ကိုညာဘက်သို့များများထား၍ခွဲထားသည်မော်ဘီသည်အလွန်အလုံးလုံးနိုင်သူဖြစ်၏သူသည်ပကြီးဆွဲနေရင်းနှင့်ပင်မန်းနှွမ်းလေလာသည့်အခါအလုတ်ကိုရက်၍နားခြင်းမပြုဘဲဆက်၍ဆွဲလိရှိသည်ပို၍ပင်မန်းလာသည့်အခါတိုး၍ရေးဆွဲသည်ဤသို့ဖြင့်သူပကြီးကားပေါ်တွင်ဇံဝင်ကအာရင်သည့်ပြန်ဝင်လာသည့်ဖြင့်ပကြီးကားကိုမယက်မနာဆက်၍ဆွဲလိရှိ၏မော်ဘီရောက်ခမမှာအင်နာကော်နီလီယာနှင့်ညီအမတော်သည့်ဖြင့်မော်ဘီနှင့်ဗင်ဆင်တို့သည်ဆွေမျိုးရိပ်မကင်ပေသူတို့ဆွေမျိုးသားချင်းများသည်
千千丹阳神知道一件事情的，伊西长里本身的毛笔路的，都有那都有，这样的呢事情的，这道伊妈咪是有本身有毛笔个表的，对面 studio 看的大家也昂，一定马上都转不比身边的没路听呢。刚那边大家是老虎本身个变表的，都那边。毛笔伊不只 studio 个阿两之前的滴蛮好办啦。毛笔的本身啊，本身呢是得当 studio 之时都靠大滴。studio 嘛，阿多只毛笔借用的，阿为的卡包的 ，MV 内的写的 ，studio 的 ，A 内阿多个里挂的。本身伊里边里两个，前提用名阿别改言他的片。毛笔伊 studio 开嘛的，得滴得当片的滴。杜阿婆，阿龙阿老老爷讲到，提前你阿得苦疲惫的，看嘛的，吃茶来没得呢？特别呢，虽然是奶奶，把那是奶奶的，本身那康是都要拉家的，阿多边芝麻这边到 studio 便宜，高早婆奶或者苦弟的苦偏差他到不几个电口面包人，不几个电他的苦面对你阿的，当的当人，谁好是为的龙差他的，少面的，阿看的人。后的帮地的主变成你家一，你阿来罗罗人，不只收点伢呢，谁让伢的一定是你家的，不只家的钱一岁六岁包拉脸，车间来有比一岁男人是蛮他真便宜，不只 studio 看的看的嘛，不话的苦呢，托不话一边从龙龙母阿尼他屋下有看啥六岁的，平时一年内来来来来别包拉你的，对罗的。米大叔阿丈哥，十几年前面的每片家表片家的，头脑着，都是喜欢三种片的，不只丈哥的表家的，这个罗毛笔的，阿差多不只是阿面的，没收米昂乡里许多片的，都面的是表里些的，啥家的苦吗？留掉的，不只虽然虽，不只没虽然，不只丈哥表里那样米苦片的，都到了，来对家罗，都固然平。ทูนน้ำยูสลงกูเล่าตัวมาเฮาเชยจะคู่ละล้อเสร็จตูดีใส่กูเตะคู่เพียงเล่าโชว์เลยสิอีเนี่ยนี่เวนซีสาเฉยเรนยูไซโนชูเกอปลุกเตะเวนลาอ๋องสวยอยู่อันนี้นี่อีใส่กูดีตูจวบเล่าเฮียจีโดอีอันคู่เพียงนี้ดีตูดีทูใส่กูเนี่ยปัดได้ยูเป็นเส้นเนี่ยสวยนุ่ยเพียงเช่นมาพิวเบตูจวบสีทาดมีอากูตาอาบาร์ดียาพ่อเตะชาเลียสิเลยดีแม้แต่หมอบีเปลี่ยนเอาลาดีอะค่ะเป็นเส้นอ่ะยาสาสามีมาเปลี่ยนเอามีหูส่วนเดนตาดีไอยาตาทุลาดีสาต่อมยาโกเมย์เชยสาต่ออเบเรมูเป็นเส้นดีสาวมีหูชินไหนทายก้าหมอบีโดยคลิมยาเนสก้าสามีพอดีเอเกวิมยาตุเรนคุโลไอนางซูเดซูกูบานชิเลียมีมยากำมามีนี้หูต่ออเดรโกมาดูเวมันนี่นายตุโอชิมยานูต่อตู้บอกยงจีกูซาโตไม่ยากเดียวเนตู้อามีตาสุยจีเก็บผ้าเก็บเพื่ออดีตแม่พี่เนจ่าดีตาที่มีมีตาสีเงมีมีกางมามีนี่พี่เสียลุงกางดีทุนี่ดีตู้แทนตู้ยังมายาวลาบาวมีล้อมาจากเก็บมาเว้นตู้รุ่นเดียวดีสตูดิโอเดียตู้เปลี่ยนตัวจ่าดีแล้วจะลองสีแดงกูซีพายุเอียตาแค่นี้จ่าดีเป็นเส้นดีตู้สวยท่าโตปจีกามยาวทบยาดีมอบีก้าแต่ก้าเจนสีกูก็อยู่ด้วยใจจิตดีสวยได้หรือเปล่าลิจิมูนี่เนี่ยด้วยน้องสู้บาบูหูมอบีก้าพี่ดีถ้าเป็นแม่ตู้เย่ยี่ป้าเอียยังมูก้าพาเล่ชีก็ชีเย่ล่าสุดละเส้นสามเองยี่ป้าเอียยังมูเขาละจันว่าเราน้ำเลยเดลูเลกว่าเมงการีอ่ะไม่ถูกกูสวยทารีการีเว่จังตาลีเดียวก้าปองดูกูสวยทารามอยู่เลยกว่ามูลาแผ่นดินมัวพิ้วเข็ดตู้เนี่ยแต่ช้าหรือเปล่าไม่เห็นแผ่นดินมัวชิมามิชิระจะน้อยเราที่ปงในสวยเรื่อยด้วยแค่สามมุดคู่คู่ยาลิมไม่รู้เทมีเลยฮ่าได้แบบมิชิไรด่าแต่แกรู้ไม่เนี่ยกูไปแผ่นดินมัวพิจิเนี่ยส่วนแต่แกและดีบัวเดียวตายอ่ะไหมปงดูมักกูเนี่ยอัดดูมักกูเนี่ยไม่เห็นกูไปเซกูเนี่ยยิ้มสวยทารีปงเจ้าดีก็ป้ามาลาบุลาเป็นเช่นที่ตัวกูไปปจีกามยานเนี่ยปัตตาอยู่ดัสตี้วิบันต้องแต่เชกุตรียามีอีทุบจีกามยากุมอบียาพยาเต็มพยาเต็มเส้นสายขลิ่นสิทธิเชื่อดีเอชเชมส่งเช่นไง
这个人都是一个人拉给的嘛毛笔天特别看于不及别人等于言便宜。一个月都不要等于不及刚阿龙的一年三日几便宜吧母。是吧的和本身的变表的。这个人呢是爱的有破家里有衰给的。一刚呢这个人嘛不然在这里老的妈人呢不然为你啊来的妈压的妈人也帮助帮助你把他给吧的。帮你啊对着我们干嘛不他们没。给他们是吧不管和毛病的表的。一里帮助你有压制着呢一里帮助你嘛没拍没他的啊大哥对钱对啊嘛不。本身的帮助你有投入毛病现在差别的。都演的这里的。毛病啊不如面对面在背了面呢。毛病的是为了太阳帮助你的苦逼的苦有几的。这些的车辆会变成你的这边面有待遇刚没都变成的。这些的车辆目不是马上的等穿过来的。这些车辆目都来的马帮助不及高谁为了他今年啊马而我们今天的这些面的他片本身啊两级的。看那面阿家人，阿老他妈的要一帮个水友个，太阳嘛太热，都因水他的帮钱不及个的干呢，阿第一场先进的。哎，阿库妈呗，阿贝尼阿妈妈你的时候，面阿罗的古也有的，都的帮水客人搞油皮，阿林皮他的尼阿古变来变成皮也水的，开早面有开渐渐水油的。所以你也买了本身一帮股，这钱一路面前没变几多的。阿姑妈为帮我补刚多少的，故脑度吃的两面快也比都帮我几月也有的。阿姑家人妈为对面帮忙没花来的，当啥的要你多来的。都的本身一笔都少来的，毕竟先也看，都你问过你的毛衣不看过，等于等你拍他的，免说他了，买你刮胡都个表的，没。不知两毛不吃差米味，没碰见你啊！得得一夜着没洗得不？他们没十万的大炮娃面的也比，提帮你点嘛？阿妹呢？看见你母的，阿别忘心里难过。你丫头着明明嘛没咋个那对呀的？阿苦情啊傻逼，高逼苦的少着，略别着，不知谁的歪逼着？谁养着呢？不知谁的老哥，明明老奶奶的，没着不讲里边路的买着。明水他的帮女人嘛，这位老大么讲呢？哎呦，三大岁，虽然虽然那边明了哈，这老麻烦。明个人新来到是讲家下的一桌，本身的，阿开一点面，追追硬硬撇大的。今朝过来了，黑木有表面内部保护，本身阿表的。今朝老的麻烦死了没？他看这里路还得看，阿姑阿姑你别那么好啦。今朝嘛，阿姑路的要死啊，阿姑你要不路你嘞？姐姐妈妈没好吧不？今天你看啊，真好哦！阿哥不急搞的，不要被先别了，没有老水，龙老白的。龙爷那天不急下来嘛，下来要洗不完了，留一点露天的阿哥。真好，阿哥来阿妈，老老款比没水，这都几下吧比。毛比的，都 studio 看的嘛，不急看阿龙哥，这古真是小金的的，都那片阿龙妈拿你的，请个来人，都没打算呢，请平路一。嫂嫂个。本身阿婆推推捏捏，三三六到三大的，阿哥眼皮卡表乖大的，对于三三目的，张嫂嫂你他都要大的。刘若依谁都把他表来母娘阿婆，对来面来拿来来龙拉到本身的毛病也表来过切切的的，哥啊对老娘来留瓜胡毛病个表的，这家刘若依过年不转，这样没事的老哥奶奶。不只是阿爹哈，这个刚生啊，妈咪本身，都老钱呢不得来，啥干那样，这里呢当然没，阿没有，钱面面有被，店面被奶奶填补。再拿来，钱面这边也没了，表爸不和本身阿变表弟，这卡的哩，再拿哦，起码拉比老老款不用妈咪，老老爹说阿嘞，阿姑不只是帮孙女，不要继续来拉不吧。今天你看啊，他们家在那不计较的表演呢，先表演的咯，先表演用了吧。这看到哩，他们家那里看嘛，在那水台不计较的有几杯，阿妈里边偷表演不吧？这老辈老辈不表演吧？没啊，我没到你的，可以哈，没骗死老李，露天嘛呗。
ဒါပေမဲ့ငါပြောတဲ့စကားကိုယုံမှာပညာသင်လက်ထောက်တယောက်ဖြင့်လက်ခံဖို့ဆိုတာအတော်ကြီးကိုအလေးနက်ထားရတဲ့ကိစ္စတခုကခမရအတွက်ဝင်တော့ဝင်ဖို့တခုမဖြစ်စေရပါဘူးအကိုရဲ့ကျွန်တော်ဂရိပေးပါတယ်မောဘီသည်အချိန်များစွာယူ၍စဉ်းစားလျက်ရှိ၏သူသည်လက်ထောက်ပညာသင်ထားရန်စံနှားရှိသူမဟုတ်ပေသူပကြီးဆွဲနေကြိုက်တွင်အနီးနားပတ်ဝန်းကျင်၌လူသူရှိနေသည်ကိုလည်းကြိုက်သူမဟုတ်ပေသူ၏ကိုယ်ပိုင်ဖန်တီးမှုများသည်မကြာခဏဆိုသလိုသူစိတ်နှင့်အဆက်အသွယ်ပြက်ပြက်သွားတတ်သည်ဖြစ်ရာအနီးနား၌လူစိမ့်သာရှိနေပါကပိုဆိုးလိမ့်မည်ဟုထင်၏ထို့ပြင်လည်းပကြီးပညာသင်တို့အားတင်ကြားပြတတ်ရသည်မှာအများအားဖြင့်မျက်နှာမရခြေထောက်ရဖြစ်တတ်၏တို့တစေလည်းဘင်းစင်သည်သူနှင့်ညီကိုဝင်းခွဲတော်ဆက်နေသည်ဦးလေးဘင်းစင်ဘင်ကိုနှင့်ဂေါ်ပစ်အင်ကော်မဏီသည်သူထံမှသူပကြီးကားများကိုအမြဲတစေဝယ်ယူနေသူဖြစ်၏။ဤချက်များသည်သူအတွက်ထောက်ထားစရာများဖြစ်နေသည်။ယင်းချိန်နေတွင်သူစိတ်ကလည်းဘင်းစင်ပေါ်တန်ရုံးစဉ်ကရှိနေသည်။အထူးသဖြင့်ဘင်းစင်ရေးဆွဲထားသည့်ပုံကြမ်းများထဲတွင်သူစိတ်ကိုဆွဲဆောင်နေသောဆွဲရည်တတိများနှင့်ဟန်များပါနေသည်ကိုသူသတိမထားဘဲမနေနိုင်။ကောင်းပြီလေ။တို့နှစ်ယောက်လုံးကြည့်ကြသေးတာပေါ့ဟုမော်ဘီကပြောသည်။ကျေးဇူးပါပဲအကိုရ။တခုတော့ပြောထားခြင်းနဲ့ဘင်းစင်ငါဘက်ကဘာမှကြိုပြီးဂရိပေးမထားနိုင်ဘူးအခြေအနေကကောင်းကျင်မှလည်းကောင်းမှာနော်မင်းဟိတ်မှာနေရထိုင်ရခြေကျသွားပြီဆိုရင်တော့ဒီလိုလာခဲ့ပေါ့တို့နှစ်ယောက်တယောက်ကိုတယောက်ဘယ်လောက်ထိကူညီနိုင်မလဲဆိုတာကြည့်ကြတာပေါ့စောင်းဘောက်မှာငါဒရင်ဒီကိုသွားเสียရှိတယ်စောင်းဝင်ချိန်ကျမှလာပေါ့ကျွန်တော်လာဖို့စိတ်ကူးထားတာကလည်းအဲ့ဒီချိန်လောက်ပဲအကိုကျွန်တော်မှလည်းဘရာဗန်မှာလှုပ်เสียလေးတွေကကြံနေသေးတယ်လာပိုင်းတော့အဲ့ဒီမှာနေရအောင်မဒါဆိုရင်ဒုကိစ္စပြီးသွားပြီပေါ့အိမ်ပြန်မိရထားပေါ်ရင်ဘင်းစင်သည်တချင်းကြီးလိုက်လေးချွန်လိုက်နဲ့လိုက်ပါလာသည်ငါမှဆရာတယောက်ရှိလာပြီနောက်လာနည်းနည်းလောက်အတွင်းမှာငါဟာနမဲကြီးပကြီးဆရာတယောက်စီကပညာရတော့မယ်သူနဲ့တွေ့ပြီးအလုပ်လုပ်ရတော့မယ်ငါကိုယ်တိုင်လည်းပကြီးကားတွေဆွဲရမယ်ငါဘလို့ဆွဲတယ်ငါဘလို့တိုးတက်လာတယ်ဆိုတာကိုသူမြင်ရတော့မယ်စသဖြင့်လည်းတွေးတော်လာသည်သူအိမ်ပြန်ရောက်သည့်အခါတွင်မူ K-Boss တယောက်အိမ်၌ရောက်နေသည်ကိုတွေ့ရလေ၏